ဆက်တနေ့အရွယ်ကလေးပေးရှာတဝူကိုဒီ EMS Effluent Treatment ပြုလုပ်ပေးခဲ့တဲ့ clinical case တခုကိုတင်ပြပေးပြပါရှင်။အရင်ဆုံးအနေနဲ့ probe ပေးအရင်လုပ်ပါမယ်။ပြီးရင်တော့ biofilm disclosure နဲ့ disclosing လုပ်ပါမယ်။ရေးဆေးချပါမယ်။ပြီးရင်တော့တွားပမာရှိနေတဲ့ biofilm တွေကိုခုနကိုပြတာပြီးတော့ modification နဲ့ oral care instruction တွေပေးပါမယ်။အလေးလုံးနာဖြစ်တဲ့အတွက်ကြောင့်မို့လို့နာကျင်မှုတက်တာစီတဲ့ Effluent Mass Hemis နဲ့ Plus Bounder ကိုအသုံးပြုပြီးတော့ Biofilm တွေကိုဖယ်ရှားပေးမှာပဲဖြစ်ပါတယ်။အခုဆိုရင်တော့ EMS Treatment ကိုအသုံးပြုပြီးတော့နာကျင်မှုတက်တာတဲ့ Treatment တစ်ခုကိုပြုလုပ်ပြီးပဲဖြစ်ပါတယ်။